တကယ်တော့ဆရာနာသိပြီလေးဟာကျမတို့ရဲ့ဖြတ်တမ်းမှုဟာအင်မတန်ကိုခက်ခဲပါတယ်ပင်လဲပင်မှန်ပါတယ်เนาะဒါပေမဲ့တရချင်းတရချင်းကိုခက်ခက်ခက်ခဲပင်ပင်မှန်မှန်နဲ့ပဲဖြတ်တမ်းနေရင်းနဲ့ပဲတဖြည်းဖြည်းနဲ့အားတက်လာတယ်အခုကျမယုံကြည်တယ်မကြာခင်မှာအားလုံးပြောရမှာပါမျောလင်းချက်တွေရှိပါတယ်အနာဂတ်တွေရှိပါတယ်အဲ့ဒါကြောင့်အားလုံးပဲကျမလိုခက်ခဲတယ်ပင်ပန်းနေထိကျန်နေဆိုရင်တောင်မှစိတ်မလျှော့ပါနဲ့ကျမတို့တွေအားလုံးမျောလင်းတဲ့အတိုင်းဖြစ်လာမှာပါ